တနင်္သာရီတိုင်းဒေသကြီးပိတ်ခဲအိုင်ဘူးလောမြို့နယ်ရှက်ပုံရွာမှာဖေဖော်ဝါရီလ9ရက်နေ့ည10နာရီမိနစ်50အချိန်ကမီးလောင်မှုတစ်ခုဖြစ်ပွားခဲ့ပြီးလူနေ10လုံးမီးလောင်ပျက်စီးခဲ့ရတယ်လို့သိရရှိပါတယ်အဆိုပါမိလောင်မှုဟာပူလောမြို့နယ်ရှက်ပုံရွာဝါဒန်ရက်ွက်ရှိ73စီရောင်ဆိုင်တဆိုင်ရဲ့လောင်စာစီသူလောင်နဲ့ကိုတော်ကနေမိစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးလောင်စာစီပေပါများပေါက်ထွက်လောင်ကျွမ်းမှုကြောင့်မိလောင်မှုအရှိန်ပြင်းထန်ခဲ့တယ်လို့ရှက်ပုံရွာနဲ့ဒေသခံတို့ရဲ့ပြောကြားချက်အရသိရပါတယ်မီးလောင်မှုဖြစ်ပွားရာနေရာကိုပူလောမြို့နယ်မိသက်ဌာနမှသွားရောက်ကြိတ်တက်ခဲ့ပြီးည12နာရီမိနစ်40ဝန်းကျင်မှာမီးညွတ်ကျခဲ့ပြီးအဆိုပါမီးလောင်မှုဖြစ်စဉ်ကြောင့်လူနေ10လုံးမီးလောင်ပျက်စီးခဲ့ကထိခိုက်ဒဏ်ရာရရှိသူကတော့မရှိကြောင်းကန္တဦးသတင်းများအရသိရပါတယ်